မင်္ဂလာပါခင်ဗျာဒီတစ်ခေါက်လဲကျွန်တော်ဘွားကျွန်တော်စာကြောင်းလေးတဲ့မှာမှကျွန်တော်စင်ဘူးရောက်တဲ့အကြောင်းလေးကျွန်တော်ပြောချင်တယ်ပေါ့နော်ဆိုတော့ကျွန်တော်စင်ဘူးကဘယ်လိုဖြစ်လို့ရောက်လဲဆိုတော့ဟိုကျွန်တော်နောက်ဆုံးဘဝကြီးမှာလိုရတာပြင်လာပြီဆိုတဲ့ခါမှာကျွန်တော်စင်ဘူးသွားခြင်းနဲ့စင်ဘူးရောက်ရင်ခေါင်းမှာပဲဆိုပြောတဲ့ခါမှာနောက်ဆုံးကျွန်တော်ဘလူးမှပြောမရတော့ကျွန်တော်ဟိုစင်ဘူးလွတ်တယ်စင်ဘူးကျွန်တော်နှစ်လောက်ပေါ့နှစ်နှစ်ကျော်သုံးနှစ်ပေါ့နော်ဆိုလွတ်တယ်လွတ်တော့ကျွန်တော်စင်ဘူးမှာ project manager အနေနဲ့ကျွန်တော်ရောက်တော့ဆိုတော့စင်ဘူးကကျွန်တော်တက်စိမ့်လားဆိုတော့မစိမ့်ဘူးပေါ့နော်တော်တော်လာလာတနေ့တစ်ခေါက်တနေ့နှစ်ခေါက်တနေ့တင်တန်းတက်တာတို့နော်အဲ့ဟိုသူတို့ရောက်ဝယ်ကိစ္စသွားစကားပြောတာတော့တွားနေကြဒါနဲ့ဝန်ထမ်းဖြစ်တခါမှမလုပ်ဘူးနော်ဆိုတော့အဲ့မှာစင်ဘူးကလည်းဝန်ထမ်းဖြစ်ခံနေရဆိုတော့ကျွန်တော်မှတ်မှတ်ရကျွန်တော်တို့က Asia Pacific Brewery ABB လို့ခေါ်တော့ Asia Pacific Breweries ဆိုတဲ့ဟာကစင်ဘူးမြို့ရဲ့ဟိုးတွားစ်လို့ခေါ်လဲမလေးရှားနဲ့နယ်စပ်ကြားလောက်မှာစိုက်ရုံမှာရှိတာအဲ့မှာကျွန်တော်က Project Manager အနေနဲ့အလုပ်ရတယ်အလုပ်ရတော့ကျွန်တော်သွားဝယ်ကိစ္စတွေပါတယ်အစားဆုံးလုပ်ပေါ့အစားဆုံးလုပ်တဲ့ခါမှာလည်းပထမအဦးဆုံးကျွန်တော်တို့ဘာလုပ်ရလဲဆိုတော့ဒီမှာကျွန်တော်တို့အလုပ်ခန်းစာစောင့်ရတယ်အလုပ်ခန်းစာစောင့်တဲ့ခါမှာအလုပ်ခန်းစာစပြီးတဲ့ခါမှာသူတို့ကလည်းအလုပ်ခန်းစာပြီးတဲ့ခါမှာသူတို့အစိုးရပဲအဆင့်ပြပါလေဆိုတာကိုရှိတယ်။ရှိတဲ့အခါမှာလဲကျွန်တော်ကကောင်ကျွန်တော်သူတို့ခေါ်တဲ့ EB1 EB2 ထဲမှာ EB2 ထဲမှာကျွန်တော်ကပါသွားတယ်။ဆိုတော့နည်းနည်းလေးလက်ခါလေးပူရတယ်ပေါ့နော်။ EB2 ထဲပါသွားတဲ့အခါမှာကျွန်တော်တို့အားလုံးအဆင်သင့်ဖြစ်ပြီဆိုရင်ဘက်ကလေးစိတ်မှဝင်တဲ့အခါမှာကျွန်တော်တို့အခက်တော့ဗီဇာထူရတယ်။ပြီးတော့အဲဆားဆန်တဲ့တစ်ခုပြောက်ဝင်လောက်ထားတယ်။ဆိုတော့ကျွန်တော်လေးစိတ်ရောက်တော့မိသားစုနဲ့ပဲကျွန်တော်သွားပြီးတော့လေးစိတ်ရောက်တော့ကျွန်တော်အဲဆားဆန်တဲ့ပြပြီးတော့လေးစိတ်နဲ့ pass လေးရောက်လေရောက်ခေါ်ကျွန်တော်ကအဲ့ဒါအိမ်ပေါ့နော်ကျွန်တော်သတ်မှတ်ထားတဲ့ပြထားတဲ့အိမ်လေးမှနေနောက်နေ့ကျတော့ကျွန်တော်ဘာလုပ်ရလဲဆိုတော့သူတို့စမှာရှိတဲ့ MOM တင်လို့ Ministry of Manpower ပေါ်မှာကျွန်တော်စာရေးလေးပြပြလို့အဲ့တဲ့စာရေးစာတမ်းလေးအကုန်လုံးကိုကျွန်တော်ကလုပ်ရတယ်လုပ်ပြီးတော့အဲ့မှာဆိုတော့လုပ်တည်တဲ့ချိန်မှာဆိုဘဲကောက်ပေါက်ဖွင့်ရတယ်ဘဲကောက်ဝင်လို့မဖြစ်မနေလုပ်တဲ့လူအလုံးဘဲကောက်ဖွင့်ရအောင်ကျွန်တော်မှတ်မှတ်ရကျွန်တော် DBS မှာဘဲကောက်ဖွင့်ဆိုတော့စာရေးစာတမ်းကိုတင်ပြပြီးပြီးဆိုတဲ့ခါမှာကျွန်တော်ဓာတ်ပုံရိုက်တဲ့ကျွန်တော်မိသားစုအလုံးဓာတ်ပုံရိုက်ပြီးတဲ့ခါကျတော့သူတို့ဘာလုပ်လဲဆိုတော့အဲ့နေလေသွားစားလို့ရပြီဆိုတော့နေလေပြီးတော့ညတော့နောက်နေလေတနင်္လာပြန်လဲရောက်လေရောက်ခေါ်အဲသူကကျွန်တော်အဲ့ EB card ကလေးအစိမ့်အောင်လေးထုတ်ပေးတယ်ဟာဒီ EB card အစိမ့်အောင်လေးကတော်တော်ပါဖို့ပြဟိုနောက်ဆုံးလေးစိတ်မှသွားရင်တော့ကျွန်တော်က EB card လေးတည်ုံမဲ့ပါ password တွေဘာမှပြဆရာမလို့အဝင်ထွက်ကကျွန်တော်အဲ့လိုပဲလုပ်ရပါတော့ EB card လေးရတော့ရသွားပြီလဲပြီးရောကျွန်တော်ကရုံးကိုဖုန်းဆက်တယ်ကျွန်တော်ဘယ်နေ့လုပ်ဝင်ရမလဲပေါ့ဆိုတော့ရိုးကဘလို့ဝင်မနှစ်ရက်လောက်လုပ်တဲ့ခါမှာပထမဆုံးသူတို့ဆရာ HR Director အိမ်ရောက်လာတယ်အိမ်ရောက်လာပြီးတော့အဲစကားလာပြောတယ်စကားလာပြီးတော့ဘာဖြစ်ရင်ကွာရုံနဲ့မင်းအိမ်နဲ့လည်းမွေးဘူးလေလားရုံကိုအလေရောက်တဲ့ချေတော့လုံးဝရမှာတော့တပတ်ခါမှဝင်ရမှာပါလေဒီနေ့လိုက်ခဲ့ဆိုပြီးတော့ရုံခေါ်သွားတယ်ရုံခေါ်တော့အဲ့မှာ HR Director ဟိုလူနဲ့မိတ်ဆက်ပေးဒီလူနဲ့မိတ်ဆက်ပေးနေမှာအဲသူ့ဘောက်ကလည်းဓာတ်ပုံတွေပါဝင်ရလိုက်ပါအဲဓာတ်ပုံတွေကိုကျွန်တော်ဝင်ရက်လိုက်တော့ဟိုဓာတ်ပုံရဲ့ဆိုတော့ဝင်နဲ့ကတော့ဆိုရင်ဓာတ်ပုံရဲ့လိုက်တာပေါ့နော်ရက်လဲပြီးလဲပြီးတော့ကျွန်တော်ပြီးသွားပြီပေါ့ဆိုတော့ကျွန်တော်လုပ်ပြီးသွားပြီဟိုဘဲကောင်လေးရပြီအဲအင်္ဂိစာလေးရပြီအခုလုံးလည်းပြီးပြီဆိုတော့အိမ်မှာလိုအပ်တာလေးတွေဝယ်ပေါ့နော်ဝယ်ပြုပြီးတော့ရုတ်တက်တက်မနဲ့ကြတော့ကျွန်တော်က ferry ပမာစီရလဲဆိုတော့မသိတော့ကျွန်တော်ကတက္ကစီနဲ့ပဲသွားလိုက်တယ်ပမာနဲ့တက္ကစီနဲ့သွားတော့အဝလေးရခွာလေးရခေါ်ကျွန်တော်ကိုအဲလုံကြီးကအထဲဝင်ဖို့တက်ဆိုရင်တော့ passport ပေးပါဆိုတော့ကျွန်တော် passport ပေးလိုက်တော့သူလုံကြီးကတ်ကလေးပေးတယ်အဲလုံကြီးကတ်ကလေးနဲ့ကျွန်တော် reception ရောက်တော့ reception ရောက်လို့ကျွန်တော် reception ကိုပြလိုက်တာနဲ့ reception all the welcome to work Mr. Min ဆိုပြီးတော့တန်းတည်တာပြကျွန်တော်ဒီနေ့အလုပ်ဝင်နေတာတန်းတည်တာကျွန်တော်အဲ့ဒါဒီအဲ့ဒီမြန်မာလူမျိုးတွေအရင်နမူနာယူစရာကောင်းတယ်တလားကျွန်တော်မြန်မာနိုင်ငံမှာအလုပ်တော်များလုပ်ခုတယ်ဘယ် HR ဘယ် company မှာအဲ့လောက်တိတိပပလေးစနစ်တကျလုပ်ထားတာမရှိဘူးဆိုတော့ကျွန်တော်ခဏလေးထိုင်ခိုင်းတာပြီးတော့ခဏနေကြတော့အမ် lender ပြကျွန်တော်မိုက်တယ် Miss Land lender ဆိုရောက်လာသူကကျွန်တော်ရဲ့လုံးမဲ့လုံးလုံးမဲ့ department secretary ရောက်လာပြီးတော့ high min ဆိုပြီးတော့သူက lender ပါဆိုတော့ခါလေးသူကျွန်တော်ခေါ်သွားတယ်ခေါ်သွားပြီးတော့ကျွန်တော်သူ့နောက်ကတုတ်တုတ်နဲ့လိုက်အောင်လိုက်ပြီးတော့အဲ့မှာကျွန်တော်အခန်းလေးရောက်တော့ကျွန်တော်အခန်းအောက်ကမှန်နဲ့အခန်းလေးဆိုတော့ဒါကလေးဖွင့်ပြီးတော့ဒါနဲ့အခန်းပဲဆိုသူကအခန်းလေးရောက်တာနဲ့ကျွန်တော်အခန်းလေးပြလိုက်အခန်းလေးကလည်းမဆိုးပါဘူးတယောက်စာစပွဲလေးနဲ့ကလိုင်းနဲ့ဟိုအခန်းစံနေရာလေးတယ်ပေါ့နော်အဲ့လိုလေးလှုပ်ထားပြီးတော့ခဏကြာဆိုဖုန်းလေးမှာခေါင်းခေါင်းနဲ့35ခုနှိပ်လိုက်တယ်နှိပ်လင်းလေးကပထမဆုံးဘာရောက်လာလဲဆိုတော့အဲ HR ဘက်ကရောက်လာတယ်ကျွန်တော်နာမည်နဲ့ business ကထုတ်ပြီးတာ plus ဝန်ထမ်းကမှကျွန်တော်တပုံပါပြီးတာဝန်ထမ်းကမှလည်းဘာတွေပါလဲမြေသောဒီဟာအခုကဆိုင်ပြီးမင်းဝန်ထမ်းကကတာဘဲသောသားဝန်ထမ်းတက်ပြိုက်ပါတက်ပြိုက်လို့ဝင်လို့မရဘူးနေမျိုးဆိုမင်းဝင်လို့မရဝင်လို့ရတဲ့နေမျိုးမင်းဝင်လေရအဆင့်တစ်ခုတတ်မှတ်ထားရှိနောက်ပြာပထမဆုံးရောက်တဲ့နေမှာ visiting ကရတယ်ဆိုတော့ကျွန်တော်တက်တက်နဲ့တကူကျွန်တော်ဆက်ရှောက်နေတာတွေအလုပ်လုပ်တာပါဒီတစ်ခေါက်ပဲကျွန်တော်ရောက်ဘူးတယ်ကျွန်တော်မှဒီ PD ဖြစ်လိုက်တာပြအဲ့တော့မဟောစီစမ်းဟို Mr. မြေသော Project Manager Singapore ဘာညာဆိုတော့သဘောကျလာပါတော့သဘောသာကျလာကျွန်တော်အဲ့ side အဲ့ကတ်တွေတကားမှတော့ကျွန်တော်မပါလာတော့ချူလာလာပြီးလိုက်ပြီးတော့ခဏနေကြတော့အ
idea လို့လာတယ် laptop လေးပါဘုံဆို laptop ဖွင့်ပြီးတော့ဖဖဖနေတယ်ပြီးတော့ခင်ဗျပါဆွမ်းမင်းရဲ့ဒါမင်း laptop ကြည်ဘာစစ်ဆန်ရှိတယ်ဘာလို့ဆန်ရှိတာကြည်ဆိုပြီးတော့ကြည်ခိုင်းပြီးတော့မင်းခြေလိုက်ပြီလားခြေလိုက်ပြီဆို okay အဲ့ဆိုပြီးပြီဆို laptop မှာလက်မှတ်ထိုးပြီးတော့ပြန်သွားအောင်ပြန်သွားတဲ့ခါမှာ extension phone နဲ့မှာနေနာမှာဘလောက်ဆိုဟုတ်ပါဗျာ extension နဲ့မှာကျွန်တော်နာမည်ဆိုင်ပြီးသားပါပြီးသားကျွန်တော်နာမည်မြစ်စော်102 102ပါပြီးသားဆိုတော့စနစ်ကြတော့ကျွန်တော်ပြောတော့ပါအဲပြီးလိုက်ပြီးရောအဲလန်ဒါကဘာလို့လဲဆိုရင်ဒါကကျွန်တော်ရုံးအဲ့မှာအလုံးပြီးတဲ့အချိန်မှာခူးနိုင်ဘယ်လောက်ရှိပြီ12လိုက်ကိုငါဘော့စ်နင်းကိုလိုက်ပြီးတော့ lunch လာခေါ်မယ်နေနဲ့တူနေ့ level တူတဲ့ကျွန်တော် head of department နဲ့အလုံးနဲ့နေတွင်ဟို session head တွေနဲ့နေ့လယ်စာတွင်စာဖို့ရှိတယ်အဲတော့ဘယ်လိုလဲဆင်းသွားအောင်ကြော်တော့ပေါ့နော်ကျွန်တော်ဖတ်လေလေကြည့်ဆိုတော့စင်ကူမှာဘာပြောခုခန်းနဲ့ခုရုံးဘယ်တော့တက်ရလဲဆိုတော့တဘောကကြပေါ့နော်အဲခဏနေကြတော့သူတို့စီကပေါင်ပွီးဆိုရင် miss ပေါင်ပွီးဆိုတယောက်ယောက်လာသူကဘာခေါ်လဲဆိုတော့culture change officer လို့ခေါ်တယ်သူကအဲ့တော့သူ့ရဲ့ငိုတိုက်တဲ့ပုံပေါ့ culture change officer ဆိုတာတော့ရုံးမှာသူက volunteer အလုပ်သူ့လုပ်မူလလုပ်ရှိတယ်သူကဘာလုပ်လဲဆိုတော့သူတို့နိုင်ငံတွေကြတော့နိုင်ငံသားတွေလာတာများလွန်အားကြီးတဲ့အခါကျတော့နိုင်ငံသားတွေလာရင်ဒီ culture နဲ့မကိုက်ပါဆိုလို့သူက culture နဲ့ပတ်သက်လို့ကျွန်တော်ဘာလုပ်လဲဆိုတော့ကုညီဖို့တက်တက်ကိုသူကကျွန်တော်အဆိုင်ချလာလားဆိုသူကရောက်လာပြီးငါပေါင်ပြီးပါဆိုပြောလွယ်လွယ်ကူပြောပါပြောပြီးတော့ကဲလာနင်းတို့ကရုံးကြောင်ပြမယ်ဆိုဒီမှာတွေ့လားဆက်တွေ့နေချိန်မှာဒေါင်းလေးမှာဟာ coffee စကြီးကြီးခွက်တင်နဲ့เนาะအာကော်ဖီစက်ကကိုယ်ကိုလိုရတယ်ဒီကျွန်တော်ရန်ကုန်မှာမျိုးကြီးတွေမှာရောင်းတဲ့ကော်ဖီစက်ကြီးလိုပဲဒီခလုတ်နဲ့ကပ်ပချီနိုဒီခလုတ်နဲ့အမေရိကန်နိုဒီခလုတ်နဲ့အက်စပရက်ဆိုခွက်တည်းကြိုက်တဲ့ခွက်တည်းအဲ့မှာနစ်ခွက်ဆိုရင်နစ်ခွက်ကဒါဟာအဲ့ဒါဆိုဘလူးကငါဖြောပြပါလားဘလူးကမဖြောပြကိုယ့်ကိုကြိုက်တယ်လို့ယူကြိုက်တယ်လို့တော့ဒါနဲ့ကျွန်တော်ကြည့်လိုက်တော့ကြာအဲ့ကော်ဖီမရှိမှာလေကော်ဖီစက်တစ်စက်တောင်မဖေးဘူးဖဲပေးမလဲတောက်ပြီးတဲ့လူကော်ဖီလို့တော့တော်သူကိုတန်ရှင်းရေးလုပ်တယ်တော့ပြီးတဲ့ခါမှာအဘိနာဘေးစမှာရေးစီတယ်ရေးစီပြီးတုတ်တယ်တော့ကိုပြန်စီတာဘဒူးမှညက်ပတ်အောင်လို့အဲ့လိုနဲ့ပြီးတဲ့ပြီးတော့ကျွန်တော်လိုက်ပြတယ်ဒါကတော့ relaxation center ဒါကတော့ဘာပြီးတဲ့ပြီးတော့ဟိုဘက်အောက်တောက်မှာဘာတွေ့လဲဆိုတော့ချစ်လာလို့ခေါ်တယ်အေးဘူးတွေထားတယ်ချစ်လာဒါရုံးနေမှာပေါ့နော်အာကျွန်တော်တို့ကလည်း FN နဲ့ JB လောက်ထားတော့ FN နဲ့ soft drink တွေအားလုံးထည့်လာတာဆိုတော့ကျွန်တော်ကဟာလာလို့အဲ့ဒါဆိုရင်ဘယ်လောက်ပေးရလဲဆိုတော့ဘယ်လောက်မှမပေးရဘူးလေနင်းစာရင်လာယူသွားလိုက်တယ်ဟာတကယ်မပေးရလားမပေးရဘူးဟုတ်တယ်ဗျာစာရင်လာယူသွားလိုက်ဆိုတော့အဲ့မှာလေသဘောကြအောင်အဲ့မှာမှသဘောလဲကြယူတော့ပြန်လဲပြန်လောက်ထုံးစံတွေပေါ့ဗျဗမာဆိုတော့တည်မလားပီတိတွေဖြစ်နေတာကော်ဖီလဲပစာမပေးရဘူးအချိုလေးလဲကြိုက်တဲ့လောက်တော့နော်ကဲနီးရလဲဈေးကတော့ဝက်လျှော်လာသေးတယ်နော်အဲ့ပြီးတော့ထိုင်းနေကျွန်တော်ခုအကြည့်တည်ကြည့်နေဆိုငါတခုတော့လိုတယ်ပေါ့နော်စပွဲရယ်ငားရယ်လက်တော့ရယ်ပဲရှိတယ်ပေါ့နော်တခုလိုတယ်ဆိုပြီးတော့အဲ့ဒါနဲ့စဉ်းစားရင်စဉ်းစားရင်ဆက်နေငါရန်ကုန်မှာဆိုငါကောင်ကကလစ်တွေဟိုပေဒန်နေတည်မလားဟိုဒီဒီဓာတ်ရှိတာပဲအခုမရှိပါလားဆိုတော့ချက်ချင်းကျွန်တော်လင်နာဖုန်းဆက်ဟေးလင်နာလို့ stationery တွေငါဘလူးစီယာတောင်းအောင်လဲဆိုတော့အမြင့်စောတဲ့နေတက်တက်သွားတဲ့ဘဲဘဲချိုးတဲ့ဘဲဘဲချိုးအစွန်ဆုံးတောက်ခန်းကြရင်တဲ့အဲ့မှာတကားလေးဖွင့်လိုက်တယ်အဲ့ဒါ stationery ပဲအော် okay ပြီးတော့ဆိုရင်ကျွန်တော်လည်းအာတုတ်နေတော့တကားလေးဖွင့်အောင်ထဲမှာဘလူးကမရှိဘူးသားဒါနဲ့အော်ပပပါစီရလာဗျာသူ့အလွာလိုက်သူ့လာလိုက်ရောင်စုံခဲတာဆိုလဲဘူးလိုက်တက်မလား shop နေလဲရောင်စုံကဘူးလိုက်ပေတန်နေလဲဘူးလိုက်ဟာအဲ့မှာတခါမှမမြင်ဘူးတဲ့ဟာလေပိုစစ်တွေဘာတွေရောအများကြီးပဲတရားဟောမှလည်းမရှိဘူးဆိုတော့အဲ့ဒါနဲ့ကျွန်တော်ကဘာလို့မှမသိတော့ဘေးကဖြတ်တက်တက်ကိုပြန်ပြီးတော့အော်ရဲမင်းအစ်စ်တင်နေတဲ့မင်းလိုချင်တာယူလိုက်လေယူလိုက်ပြီးတော့အဲ့ချက်ဖို့နေမှာယူသွားရေးဆိုလက်မှတ်ထိုးပြီးထားခဲ့လိုက်အောင်ပဲတဲ့ဆိုတော့ဘောင်မြင့်စော်လေးတည့်ရမလားဘဘာဒီရလူဆိုတော့ယူတာဗျာကျွန်တော်ယူတာမှဘလောက်လူလဲဆိုတော့အဲ့ဘေးနားမှာထားတဲ့လဲပေါ်ပစ္စည်းတမီကျွန်တော်ယူသွားတာရစာအုပ်တွေလည်းပါတယ်ဘောပင်တွေလည်းပါတယ်ပေဒန်တွေလည်းပါတယ်အဲအလှပါတယ်ထားတယ်ပါအိုးလည်းပါတယ်ကျွန်တော်အခုယူတာယူလိုက်ပြီးတော့ကျွန်တော်တော့တွန်းသွားပြော်တော့ပေါ့အခန်းလေးရောက်တော့ကျွန်တော်ကနေ့လည်စာမရောက်ခင်မှာဟာအားရပါဒစားစင်တာဗျာဒက်ကိုရေးရှင်းပေါ့နော်ကျွန်တော်ဟာစင်ပြီးတော့ဟာအခုဟာရောင်စုံတွေလည်းရှိတယ်ပို့စစ်တွေလည်းအလှအသီးသီးပေါ့နော်နောက်စတက်ဘလာဆိုလည်းနှစ်မျိုးလောက်ရှိတယ်ကလော်တဲ့ဓာတ်လည်းရှိတယ်အခုစင်လန်းပြီးလည်းပြီးရောကျွန်တော်မောသွားပြီဘောသားတော့ကျွန်တော်လှဲလေးပြန်ထားပြီးတော့ကျွန်တော်ထိုင်တာပေါ့နော်ဆိုတော့ကျွန်တော်အခန်းလေးကလူတွေရဲ့ရှောင်းလန်းရဲ့ဘေးမှာဆိုတော့လူတွေဖြတ်သွားရင်ကျွန်တော်အခန်းကိုမြင်နေရတာပေါ့နော်ထိုင်လူတွေဖြတ်သွားတယ်ဟိုကျွန်တော်အခန်းလေးကြည့်ပြုံးပြတယ်အော်ငါတော့တော်ရင်ကြီးတဲ့နိုင်ငံပဲငါတော့ကြီးပြတယ်ပြုံးပြတယ်ပေါ့နော်သဘောတွေကျွန်တော်ကြအဲဒါငါအခိုင်ငါဒဂရီချစ်လုပ်ထားပေါ့အဲခုကလာမိတ်ဆက်တဲ့လူတွေလည်းကျွန်တော်ကြည့်အခန်းကိုပတ်လိုက်ကြည့်ပြုံးပြုံးနေဟာဒီကောင်လေးငါတော့တော်သဘောကျလာပြီပေါ့နော်ဒီလိုနဲ့ကျွန်တော်နေလာလားတလားနှစ်လားသုံးလားလေလာလောက်လေတော့တော်ခင်လာတော့ပေါ့ဆိုတော့တည့်ရထမင်းစားရင်းနဲ့မှထမင်းစားပြန်လာရတဲ့ခါမှာကျွန်တော်အဲအောက်ကတကယ်ကြီးစီမှာသွားရင်းနဲ့သူ့စပွဲပေါ့ကျွန်တော်တင်မောလာထိုင်လွှားထိုင်လိုက်တာပေါ့နောက်တိုင်းစကားပြင်းနေမှာလက်ထပ်လိုက်တော့ဟဲ့နေပါအောင်လို့မင်းစပွဲရကြောင်ကြီးထားလို့ဘာမှလည်းမရှိပါလားလို့အဲအဲ့ဒါမလားကိုယ်ဆရာကြီးလေတန်းနဲ့ပြောလိုက်တော့ပေါ့
Lama aku apa yang cide? Ini soal ni, lulu lah. Aku tu kau ni ber. Lulu lah, is that necessary? So, aku macam orang, tolong tu kau ni macam tu, dua kau ni main doa, betul tak? Main doa lebih lebih, macam orang kau ni apa? Is that necessary? So, jangan sih lah, hold dia. Di ladau mah alam eh, siwi le di ladau, siwi mah dana di ladau pe. Jadi si asyik dia pujah asyik dia di ladau kan pujah lah. Mana ni macam orang yang saya gom dong jauh. Ada macam orang ifuri yo, iwani yo, macam orang cuma lagi no. Nampak apa? Selai dah apa? Luria behong ni, macam orang si tuai biasi biasi hidah sura. Macam orang degresi pun ada, cai tu hidah muka. Di kau bahang malap, betul mula di sini ni, balu ni balik sini tuir aja. Selong aja tu, macam orang balu balik sura. ABC tu, kopi pipi jen pun thar. Tunggu ya lakukan. Yang pekcik, dulu yang CB sura kaya mana so feri sen, pima PCD itu, tuh bila mesti muda lihat tu, ini orang lain ni lembut tu aje, biar tu aja, tu lah. Oh, so kaya ni, cenderung memang lulu, malu lah ada ni ya, malu ada ni ama, puwi lulu ada ni ama cenderung, mabu hujan, cenderung, mabu kalau mabu dah, cenderung, air lembut ama, CB korang sura, cenderung, tunggu ya lakukan mesti. Nama cenderung, sekarang dia lancar ni, gua tu lah CB dia malu muda apa, ha ha, dia malah form sebab. Ya, form saya dah mahu ni yang pun dia ni yang kalian dah dah sihir, kalian dah punya, ayam papa lah, macam benih benci, berhama sihir macam tu, ye bila, hubah dia, cina sihir lelada, sih kulau sih. Di lelada mahabe kalu dah, arah belu lah ada ni ama, macam macam sihir ni, cina ni, macam macam sihir ni, lohing orang beli aku, sihir lagi jauh ini, lohing orang beli aku, eh, ayam lah sihir suruh cina beli aku, no, cina lupa main mah, sihir ni, sihi, tu mungkin lujiji lah, kan, okrai itu, cia itu, sihir itu pakai, pulau spesies ni. No, pasal ni dah tu terus tijang terus tak cang biola ni nejar. No, cuma alam baru no. Sabi lo, siapa pernah kena? Di ni siapa nama presentation alam tu pula lagi dah. PDF ni macam ni, papi ni pula. Atau macam ni pun. Papi bi, siapa sabi sudah kama? Guys, anything sudah mila ni kama. Sambil nak blog, selain nama blog, papi tu, pum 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 pun orang biola jalan no. Ayat biola ni kau, kes lah, ini kau, pi, biola, pi, biola. Habis, naik kalau tu siapa bibi, macam ni lo. Eh, lumut jo, lumiai, tenai we, bi, bi, bi. Eh, nama mau tenai deh jola, melabu biar siwe ke, jono seduji deh, biar. Guys, it's already been 60 minute, tenai bi bi wah, ya doa ya, no, nama se, siap biar. Ha, jono dia mau biar, tauling kanai siwe deh bule, mana dia ni ni dia bule, siwe deh bule, pente jang luar siwe deh bule, siwe kanai biar cerah lor, jono bama milih lor, bama bama milih. So, nengen jah. Kemana dengan ni? Kemana time ini? Tote te, awam ini surali, lagalah awam ini nama, lagalah tote nama. Aiy macam orang, titi, nama naik juga sih de, lila sih de. Atali dia tu hubung de, lure. Di dia malah macam orang, nengen jaja dek ama, mimi bawa, nak macam orang, ni apa? Macam orang yang bini ni luar lumba luda, alup sih tala bawa. No, aku jauh de ni ama, macam orang jawab de, cuci apa? Kau di asal sih pi alup, no. Asalnya pihal lupa lah suruh, cina aku semua ni cina aku orang dia cakap ni cina belajar macam, cina aku buat Jepun sampai dah dor, terus kita yang kau kira Jepun saya umat, jawab ni, Jepun saya umat dor, tu di dua mungkin ni Jepun saya umat, tapi lupa mana dia berpisah macam, tapi tu di pasang syam ni, ini aku tahu ni macam tu balu leh so, saya umat pi dah ini mana ni, tu biar biar mana, tu logo belau luar leh so, mana soyu lupa macai mana tu, tan sih lupa, siapa cami itu lom. Di packaging hall, tu packaging hall nama dia punya itu barang. Bibi soye, itu teriya nama tanggul ini kau payah. Tu teriya mana soye tu zaman teriya tu eh piya apa teri mau tu piya. Itu motor biro, itu udin biro, tunggu biro jual lah wadah apa. Ima itu ini aku, itu cuman sedih no cahaya tu ada cina itu ada kain biro mana di negara ni, itu ini lah. Lupa walaian dia kalau tu walaian lah biro, itu ini sepian lah biro, se biro tu ima pun kebi tu kasih objek bi, saya objek bi biro. Tu biar dah mana, ini ada yang tua dah, macam kau, macam mereka wah, ini ada yang tua dah ini, tapi old ni mah, baru lahir so, cewa tu long, long life cewa biro, tapi ni dia, ini ada bibi, tua dah bibi, hijau lah biro, tapi macam cewa, cewa semua tu pengen ambil hamu, apa apa biro, biar lo biro, mui biro, tapi jauh lo cewa lo sah biro, itu wah tu, lainnya lo ni kira, pengen macam tu, dah ni, tu ya cuci zaman sih lepas, alur alur dong, aja dia kaya, tu bawa ibu anak kah mah. Tu dia lay lay ni, bapa ibu ala la sih tu dia kau minta mewah, no, so, cina belajar jenis apa, kekiri ni aja le mah, sejuk aja sih jiba, no, cina lu biasa biasa makai le, kan aja lo, sih biasa jia sih ni mah, no, tapi sejuk biasa sih ni, sejuk bapa awan sih ni, sejuk sejuk mama thabi lo, kau sih doa melukuk, kangau ni sih je, kasur ni sih je,
ကံကောင်းတာဖြစ်ဖြစ်ကံဆုတာဖြစ်ဖြစ်တကားပွင့်တဲ့အချိန်မှာကိုရှိမှရောက်နေဖို့ရည်ကြည်တယ်နော်ကြိုးစားပါလုံလောက်ပြပါကိစ္စရတဲ့ကိစ္စရတဲ့ကိစ္စရတဲ့မှာအခွင့်အရေးဆိုရှိတယ်ခေါင်းအေးထားပြီးတော့စဉ်းစားဖို့ပဲလိုတယ်နော်သူများတွေလိုပြနေလို့မရဘူးအဲတခုလည်းရှိတယ်သူများမစဉ်းစားခင်ကြိုးစဉ်းစား plan လုပ်ထားရင်တော့အကောင်းဆုံးပေါ့ဗျအဲ့ဒါလေးပဲကျွန်တော်ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်